တံပိတ်ရက်၁၀ရက်မှာလူသမားတွေကိုလစာပြေနားရက်ပေးဖို့လူသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနညွှန်ကြားစာထုတ်ပြန်တတိပေးတဲ့သတင်းကိုတော့ဦးအားကာကပေးပို့ထားပါရရှင်1952ခုနှစ်ခွင့်ရက်နှစ်အလုပ်ပိတ်ရက်အဥပဒေအရဧပြီလ၁၇ရက်နေ့ကနေ၂၀ရက်နေ့အထိကိုနားရက်သတ်မှတ်ဖို့ညွှန်ကြားထားတာပါဒီဥပဒေအရလူသမားတွေကိုလုပ်ငန်းအခြေအနေအရမဖြစ်မနေလှုပ်ဆင်းခိုင်းမှုလိုအပ်ရင်ဝန်ကြီးဌာနကိုကြိုတင်ကြောင်းကြားရမှာဖြစ်ပြီးလူသမားရဲ့ဆန္ဒရှိမှစီခိုင်းခွင့်ရှိတယ်လို့ဖော်ပြထားပါတယ်။ဒါပြင်လူသမားကိုတစ်နှစ်လောက်ခရဲ့နှစ်ဆပေးချေရမယ်လို့သတ်မှတ်ထားပါတယ်။အပြင်အလုပ်တွေကိုဟိုခိုင်းနေမှာဆိုလို့ပေါ့လေ။နောက်တချို့တွေကလည်းခွင့်ပြုတယ်၊ချို့တွေကလည်းခိုင်းနေမှာဆိုလို့ဒါအဓိကတော့ဒီလူယုံနဲ့လူသမားတွေစသေးဦးစီးကလာတယ်ခပ်ပါ။ဒီဒီယုံတုတ်ကလည်းတော့ပြင်ဆုံးတွေတို့လားရှိတယ်။လက်ရှင်လေဒါနဲ့ထုတ်ပြန်ကြတဲ့ဒီကတော့ဒီလိုပါဘယ်သူမှအတင်ကိုပါမဖြစ်တော့ပါတော့ဟိုပြည့်ရမှလည်းဟိုဟွာပေါ့နားလေကျင်တခါကျတော့တချို့တေးရတယ်မနားရဘူးဖြစ်သွားမှာသူတို့ဒီသဘောဖြစ်ပါတယ်တဲ့လားအားလုံးကလည်းအခိုင်အကျီပြိတ်တယ်ဟိုကိုယ့်ရဲ့ရိုးရာတလေးနဲ့ဖြစ်နေတာကြတော့ဒါအပေါ်မှာမူတည်ပြီးတော့မှလေဟိုတော်ကြရင်တတိပြီးတဲ့အနေနဲ့ပဲဒါဆောင်ရက်ကလည်းတဲ့တချို့ကတော့တော်တော်များများတော့လုံးချင်းနဲ့တော့ပြိတ်ပေးပါတယ်လုပ်ပေးပါတယ်အားလုံးအသိပါတယ်တကြံရုံမရဆက်ရက်ဒီလီဒါနိုင်ငံတော်အစိုးရအနေနဲ့တရားဝင်လာအားလုံးထုတ်ပြန်ပေးတာဆိုအားလုံးသိပါတယ်ဒီခုလိုဟလာဒီရုံမရဆက်ရက်ကိုစာနဲ့ထုတ်ပြန်တယ်ဆိုတော့ကျွန်တော်တို့တော့တစ်ခါမှမတွေ့ဘူးတင်းညင်ကြချက်ကိုလိုက်နာဖို့ပြက်ကွက်ရင်ဒီစေဥရိယအေးအေးယူခံရမယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အချင်းချင်းဒါဟိုမိနိုင်လို့လုပ်ရင်တော့ဒါတို့သူတို့တခါကြီးရည်တော့တကြံတော့အဓိကပါဘောနော်သူ့ဟာဒီတော့လုပ်ရှင်လို့မှရှိရမှာဆိုသူကဘလောက်ထိကိုသူရော်လာဘောရမ်းလေရည်ကြီးနေတယ်ဘာနဲ့တရားအဲ့လိုသိတာပေါ့နော်ဘလို့တော့တကယ်လို့အမိနိုင်ဆောင်ရတဲ့ဟာကကျွန်တော်ဒီမှာပို့ပြီးတော့ကြည့်ရတာပေါ့နော်အဲကျွန်တော်တို့ကတော့ဘယ်လိုပြောမလဲလုပ်ငန်းတဘာဝပေါ့နော်ခွင့်ရတဲ့အလုပ်ပိတ်ရဲ့ဥပဒေဆိုတော့ကျွန်တော်ဆက်ရုံအလုပ်ရုံတွေတော့အဓိကပြောတာပေါ့နော်ကျန်တဲ့လုပ်ငန်းတဘာဝတွေကျွန်တော်လုပ်ငန်းတဘာဝတွေအများကြီးတော့ရှိပါတယ်ဒါပေမဲ့အဲ့မှာတို့ဘယ်လိုစာချုပ်ချုပ်ဆိုထားလဲဆိုတာကိုမူတည်ပါတယ်ပေါ့နော်တကယ်ဒါကတော့တရားဝင်ရုံးပိတ်ရကတော့ဒီကြံရက်ဆယ်ကတော့တရားဝင်ရုံးပိတ်ရပါပဲဒါပေမဲ့လုပ်ငန်းတဘာဝမတူညီတာတွေဒီမှာကျွန်တော်တို့ဘယ်လိုသတ်မှတ်ထားမလဲဆိုတာကျွန်တော်တို့ဒီမှာစံလေးတွေတော့ရှိပါတယ်ဒါလေးကိုကြည့်ပြီးကျွန်တော်တို့ကဆုံးဖြတ်ပြီးသွားမှာပါလက်ရှိမှာအလို့ရှင်လို့သမားဖြစ်ပွားနေတဲ့ငင်းပွားမှုတွေပါလေခွင့်ရကိုဥပဒေတိုင်းခန်းစားခွင့်မရတာချိန်ပိုကြီးတွေကိုဥပဒေတိုင်းမပေးတဲ့ငင်းပွားမှုတွေကအများဆုံးရှိနေတယ်လို့ရန်ကုန်တိုင်းဒေသကြီးခုံသမားရိအဖွဲ့ဝင်လည်းဖြစ်တဲ့ဦးအောင်ကျော်ကပြောပါတယ်ကျွန်တော်အာကာပါ